Hello guys, Sangao. My name is Swan from Guru again from GuruMini.com. In this video, we are going to look at the phone, some email, some drawable picture, and internet memory picture. We are going to look at the learn to play video. Okay, this is the activity that we are going to look at. We are going to look at the video. เออจังหวะไอ้เราวิดีโอเพลย์เมนต์แอคทิวิตี้ตัวมาจังหวะบ่มาเปล่าบัตตันนี้ตะคู่เยจังหวะเราวิดีโอวิวตะคู่เยเออบัตตันก็บัตตันวิวบ่วิดีโอก็จ้ะเนาะวิดีโอวิวဆိုอีปาเลยมั้ยไอ้บัตตันนี้ก็နှိပ်ได้ခါจังเป็นเพลย์เมนต์มันနှိပ်ไม่เพลย์อยู่บ่เปียเนาะมันနှိပ်ปอสท่ามั้ยနှိပ်เพลย์เมนต์สาธิตจังลงออกมั้ยเออจังหวะบ่าหลุเลยไม่ซื้อตะชะตั้วจริงๆแล้วแอคทิวิตี้ตะคู่ลงมั้ยแอคทิวิตี้ตะคู่เป็นบัตตันตะคู่
class kumo x comma 5 တခု ठी ဆောင်မယ်ဒါကျွန်တော်အလုံးလုံးနဲ့မိတ်ဆွေတို့တစ်ချက်ပြောစရာရှိရလေးပြောပါမယ်ဒီတစ်ခါကျွန်တော်ဒီတစ်ခုကျွန်တော် video PM play video play လို့ပဲပြောထားလိုက်မယ် enter ခေါက်လိုက်အဲ့ကျွန်တော် button တစ်ခုကိုဆွဲချသွားမယ်ပြီးရင်အဲ့ဒီ button ရဲ့အောက်မှာ compose site ထဲကမှာcompose site ရဲ့မဟုတ် image and media တွေက video view တစ်ခုကိုဆွဲချလိုက်မယ် okay good video view ကတအားမြင်တယ်ကျွန်တော်အဲ့လောက်အမြင်မလို့သူ့ဘက်ကိုဒီလောက်ပဲကျွန်တော်ထပ်ထားလိုက်မယ် good အဲ့တော့အခုကျွန်တော်တို့ video view ထဲမှာ button တစ်ခုပါပြီ video view o layout o video view တစ်ခုပါပြီ button view တစ်ခုပါပြီ good အဲ့တော့ဒီမှာကျွန်တော်တစ်ချက်ပြောချင်တာကကျွန်တော်အခုအချိန်နေဒီမိတ်ဆွေတို့အလှဆင်နေတတ်တည့်ရဲ့လုပ်နေမတင်ပြတယ်ဆွဲချတယ်ဒါမှမဟုတ်ကျွန်တော်ဒီဘက်မှာကုတ်ရေးတယ်အဲ့လိုပဲတင်ပေးသေးတယ်အဲ့တော့ဒါတွေကမပူနဲ့ကျွန်တော်တို့ကအခု inho activity နဲ့ intern တွေအကြောင်းသွားတာမိတ်ဆွေတို့ကျွန်တော် intern နဲ့ပတ်သက်ပြီးတော့ implicit intern explicit intern ex နော် explicit intern နဲ့ implicit intern လို့တင်ပေးပြီးွားရင်ဒါဒီအဆင့်ထိပဲမိတ်ဆွေတို့တဘောပေါက်တာကျွန်တော်ပြောလို့မရအောင်နားလည်နေတွေ့အဆင်ပြေတယ်ဟိုတော့မပါသေးဘူးဒီဟာမပါသေးဘူးမိတ်ဆွေတို့စိတ်မပူနဲ့ကျွန်တော်ကအားလုံးစုံအောင်တရားတင်ပေးမှာအဲ့တော့ဒီ activity နဲ့ intern တွေအကြောင်းပြီးွားရင်ကျွန်တော်နောက်တဲ့ခဏတစ်ခုရအောင်ပေါ့ကျွန်တော်တို့ဟို subject တစ်ခုစီသွားမယ်လေအခုက activity နဲ့ intern subject နောက်တဲ့ subject ရအောင်ကျွန်တော် xml နဲ့အလှဆင်တဲ့ပုံ၄ရောက်တီတိဆောက်တဲ့ပုံအဲ့ဒီအချက်တွေကိုကျွန်တော်သွားမယ်အဲ့တော့ဒီမှာကျွန်တော်သွားမယ် activity နဲ့ intern ရဲ့ဒါနောက်ဆုံးတင်ခန်းတာပေါ့နောက်ဆုံးတင်ခန်းတာဆိုရင် activity တွေ intern တွေကိုနောက်ပိုင်းတွေကိုကျွန်တော်ကသုံးသွားမှာဒါပေမဲ့သူတို့အတွက်တိတက်ရင်မဟုတ်တော့ဘူးသူတို့ကိုလိုအပ်တဲ့အချိန်တိုင်းခေါ်သုံးသွားတဲ့ပုံစံနဲ့သုံးသွားမှာအဲ့တော့ဒီအချိန်တွေမိတ်ဆွေတို့ line နိုင်တယ်ဆိုအားလုံးအဆင်ပြေတယ်ကျွန်တော်ပြောတဲ့အတိုင်းနဲ့ line နိုင်အောင်ထိုင်မိတ်ဆွေတို့ကျွန်တော် developer ဖြစ်အောင်ဆွဲခေါ်သွားမယ် okay အဲ့တော့ဒီ button ကိုကျွန်တော် double click နှိပ်မယ် button မှာ btn btn play play pause pause သူရဲ့ id ကို button play pause လို့ပြောင်းလာမယ်ဒီမှာလဲကျွန်တော်က play play forward slash pause come on pause pause play pause လို့ပြောင်းထားမယ်ကြွအဲ့လိုပဲဒီ video view ကိုလည်းကျွန်တော်က vid ကို video view လို့ပဲပြောင်းထားမယ် video view ပေါ့ video view ရဲ့အတူကသူ့မှာဘာမှကျွန်တော်တို့အထွေထူးဘာမှမထည့်ဘူးဒီတိုင်းပဲထပ်ထားလိုက်ကြွပြီးတော့ကျွန်တော်က video view ဆိုတော့ video တစ်ခုထည့်ရမယ်အဲ့တော့ကျွန်တော် desktop ကိုတစ်ချက်သွားလိုက်မယ်ဒါကျွန်တော်လုပ်ပြီးတော့တင်ခန်းစာတွေ desktop မှာကျွန်တော်ရဲ့ဒီမှာ national.mp4 ဆိုပြီး national တစ်ချင်းရှိတယ်အချက်ယူလာမယ်ပြီးရင် RES ရ Resource Folder မှာ Folder မှာ right click တာပြီးရင် new folder တခုတည်ဆောက်မယ် IW raw လို့နာမည်ပေးမယ် come on raw ကရှိပြီးသားရကျွန်တော်အရင်တင်ခန်းစာမှာသုံးထားရတယ် cr.mp4 အဲ့တော့ကျွန်တော် national.mp4 cr ကိုသုံးလဲရတယ်ကျွန်တော်တော့မဟုတ်ရင် national ကိုသုံးလဲရတယ်ကျွန်တော် national ပဲသုံးထားတယ် good အဲ့တော့ national တစ်ချင်းထည့်ပြီးသွားပြီ video mp4 ပေါ့နော်အဲ့တော့အခုအားလုံးအစစ်ပြေသွားပြီနော် video view တခုရှိပြီ id ကို video view လို့ပေးထားတယ် button view တခုရှိတယ် button ကို button play spot အဲတူတော့ကျွန်တော် activity တခုတည်ဆောက်မယ် activity တခုတည်ဆောက်မယ်ဒီဘက်ကိုလာ right click ထောက်မယ်ကျွန်တော် package ပေါ်မှာ new class class name ကိုကျွန်တော် video play play actx လို့ပြောလိုက်မယ် video play ဆိုဟို reserve keyword နဲ့တွန်းကြည့်နေမှာဆိုလို့ video play actx လို့ပြောလိုက်မယ် finish တစ်ချက်နှိပ်လိုက်မယ်သူ့ကျွန်တော်ဘာကို extend လုပ်ထားရမလဲ activity ကို extend လုပ်မယ် extendx extend activity control shift o နဲ့ import လုပ်လိုက် activity ကိုပြီးကျွန်တော်က activity ရဲ့ life cycle method ထဲက on create method ကိုသုံးပြပြီးတော့ဟို activity စတင် create လုပ်တာနဲ့ပြောချင်တာဟာဒီ class sub class ဖြစ်တဲ့ view play sub view play x runner နဲ့အလုပ်လုပ်မယ်ပါလဲ sub content view သူ့ရဲ့ view ကိုကျွန်တော်တို့က UI EW view သူ့ကိုကျွန်တော် r.layout. ဆိုပြီးဆုံးကကျွန်တော်တို့တိဆောက်ခဲ့တဲ့ r.layout. ဆိုပြီးတော့ video play ဆိုတဲ့ layout ကိုတစ်ချက်ပေးထားလိုက်တယ်ဒါဆိုရင်ကျွန်တော်ဟာဒီ activity စတင်တာနဲ့ပြင်ရမယ်မြင်ခွင့်ရကျွန်တော်တိဆောက်ခဲ့တဲ့အဲဒီမြင်ခွင့်လေးပေါ့ okay အဲ့လိုဖြစ်သွားမယ် very nice နောက်တစ်ဆင့်ညာကျွန်တော်ကဘာလုပ်မလဲဆိုတော့ဒီမှာကျွန်တော်ကြီးညာခဲ့တဲ့ button view ဖြစ်တဲ့ဟာဒီ id နဲ့
ဒီ video view တို့ဟာ register လုပ်ပြီးွားရေးအဲ့ register လုပ်ရတဲ့ ID ကိုကျွန်တော် reference လုပ်ပြီးဒီကနေလမ်းသုံးမယ်တော့ global ကြီးညာလိုက်မယ် global ကြီးညာစရာလိုလားမလိုပါဘူးဒါပေမဲ့ကျွန်တော် global ကြီးညာလိုက်မယ် global နဲ့ local မျိုးစုပို့ပြီးတဘောပေါအောင်ရင်ဒီမှာလာရဲ့ video button BDN လိုပဲပြောရမယ်အရှိကြီးမလုပ်ဘူးပြီးရင်ကျွန်တော် private video view တစ်ခုလိုတယ် video video view အဲ့ဒါတော့ video V လိုပဲပြောရမယ် video V လိုပဲပြောရမယ် control shift o နဲ့အားလုံး import လုပ်ပေးလိုက်ပြီးတဲ့ကျွန်တော်တို့ reference သွားလုပ်မယ်အပေါ်မှာလောက်တာကျွန်တော် declare လောက်တာပဲရှိသေးတယ်ဒီမှာ reference သွားလုပ်မယ်တခါတည်းတမတ်ရယ်နော် initialize လုပ်တယ်လို့ခေါ်တယ်ဒါ java join image ဆိုပြီးကောင်းကောင်းတော့ပေါက်လိုက်မယ်အဲ့တော့ bdn exit ကွဲတူဆိုပြီးတော့သူ့ button ဆိုပြီးတော့ casting လုပ်မယ်ဘာနဲ့ရှာမှာလဲ file view by id ဘယ်ကနေရှာမှာလဲ r ဆိုတော့ register file ကနေသူ့လူရဲ့ id အနေနဲ့ btn plate pause ဆိုပြီးရှာလိုက် good အဲ့ဒီအောင်မစဘောမပေါ့တယ်ကျွန်တော် resource file ကိုဘလို့တွဲပြီးတော့ xml class နဲ့ rockson နဲ့main တော့ java class တို့မဟုတ် class file နဲ့ xml resource file နဲ့ register file နဲ့ဘလို့တွဲလုပ်လို့လဲကျွန်တော်အစားပိုင်းမှာရှင်းပြခဲ့ပြီရှင်းပိုင်း view တင်ခဲ့တာလည်းပြန်သွားပါ video view တော့ကြတော့ကျွန်တော် video video view ဆိုပြီးတော့ casting လုပ်မယ်ပြီးရင်သူ့ဘာနဲ့ရှာမလဲ file view by id .id. video view very nice control shift o import လုပ်ရမလို့ကျွန်တော်လုပ်ပြီးသွားပြီ okay အဲ့တော့ကျွန်တော်လိုချင်တဲ့ reference တွေရပြီအဲ့ဒါဆိုရင်ဘာအလုပ်လုပ်မှာလဲ button လေးကို play ရင်ကျွန်တော်ကအလုပ်စလုပ်မယ်အဲ့တော့ btn.setOnClickListener ဒါ normal လုပ်မှာကျွန်တော် video အရင်သွားထည့်မယ်ဒါရင်လုပ်လဲရတယ်ဒါပေမဲ့ဆိုရင်မရှုပ်သွားအောင်လို့ကျွန်တော် normal လုပ်ချင်းဖြစ်တယ်နံပါတ်1ကျွန်တော်ဘာမှမလုပ်သေးဘူးဘာမှမလုပ်သေးဘူးဆိုတော့ဒီ video တွေကိုထည့်တာတွေဘာမှမလုပ်သေးခင်ဒီ active video ဘယ်ကနေလာမှာလဲဆိုတော့တစ်ချက်စဉ်းစားမယ်ပြိတက်က Herigas learn to play video ဆိုတော့ video button လေးကို check လုပ်ရတာမှာအဲ့တော့ကျွန်တော် learn to play video ကို learn to play video ဆိုတဲ့ video button ကိုပမာစစ်ထားလိုက်ကျွန်တော်က on check chain listener ဆိုတဲ့ radio group ကို check chain listener မှာ learn to play video ဒီအောက်ဆုံးမှာလာပြီအဲ့ကောင်ကျွန်တော် intern တစ်ခုတည်ဆောက်အောင်ဘာဖြစ်လို့လဲကျွန်တော်အတက်ဆောက်ထားတဲ့ intern ဖြစ်တဲ့ hey video app ဆိုတဲ့ video play app ကိုရောက်သွားစေချင်လို့ radio button ကို check လုပ်ရင် your intern တစ်ခုတည်ဆောက် is equal to new intern intern main.dix ဆိုတဲ့ d class ကနေ main.dix main ဆိုတဲ့တချို့ကတော့ ion နောက်ပါမှာကျွန်တော် main.dix main.dix လို့ဟုတ်ပါတယ် this လို့ရေးရင်လည်းရပါတယ်ဒါပေမဲ့ main ဆိုလို့ java တကယ်ကျွမ်းကျင်တဲ့လူတွေဆိုတော့ဝေါ်ပေါက်လိုက်မယ် this လို့ရေးတာက on check chain listener ကိုညွှန်းတာဖြစ်ပြီးတော့ on check chain listener က radio group ကိုညွှန်းတာဖြစ်သွားမယ်မလိုအပ်တဲ့ unnecessary problem မလိုအပ်တဲ့ပြဿနာတွေတက်နိုင်တယ်အဲ့တော့ကျွန်တော်ကရိုးရိုးရှင်းရှင်းပဲသွားမယ် main.dix အဲ့ကနေပြီးတော့ vnd eovideo ploy play xcdf.cns class ကိုသွားမယ်okay ပြီးရင် activity ကိုစတင်လိုက်တော့မယ် start acti vndy activity i ဒီမှာပြည့်နေတဲ့ name ဆိုတွေ့ရလိမ့်မယ် id တိတ်များတယ်ဒီတော့ကျွန်တော်က block တစ်ခုထဲမှာဖြစ်တဲ့ sub ရဲ့ body ဖြစ်တဲ့ hey block ပေါ့ဗျာ curly bracket အဖွင့်ပိတ်ထဲက block ထဲမှာပဲတူညီတဲ့ variable တစ်ခုကိုနှစ်ချိန်ကြီးညာနေတဲ့အကြောင်းပြည့်နေတယ်ဒါတော့ကျွန်တော်က variable i name ကို i လို့ပေးပေးနဲ့ i လို့ပေးလိုက်မယ် pure variable နဲ့မညီအောင်လို့ there we go view play as မှာမားနေတယ်ဘာကြောင့်လဲဆိုတော့ view play as လို့ကျွန်တော်နာမည်မားရေးထားတာ view play as ဖြစ်နေအဲ့တော့ဒီမှာလည်း video လို့မလုပ်ဘဲနဲ့ဘာလို့လုပ်မလဲ view very nice good အဲ့တော့ဒီ activity ရတဲ့ဟိုဘက် activity ကိုတွားရမယ်တွားမယ်ဆိုတော့ညာလဲကျွန်တော်တို့ကဒီဘက်က activity အစ်စ်ဖြစ်တဲ့ view play as ကို view play app ကိုကျွန်တော်က manifest မှာမကြီးညာရဘူးအဲ့တော့ manifest ကိုတစ်ချက်ဖွင့်မယ်ဒီမှာလာပြီးတော့ကြီးညာမယ်ဘာအနေနဲ့ကြီးညာမလဲ activity အစ်စ်ခုအနေနဲ့ acti guide ရော activity india one ni android name ကိုကျွန်တော်က .view play app လို့ပဲပြောထားမယ်ပြီးရင်ပိတ်လိုက်မယ် activityတဲ့ဝိကိုကျွန်တော်ဘာမှတခြားကြီးညာရမလို့ဒီကောင်ကိုပိတ်လိုက်တော့ manifest က app running ဖြစ်သွားပြီအဲ့တော့ဒီဘက်ကတခြား video button ကိုနှိပ်တာနဲ့ဟိုဘက်ကိုရောက်တော့မယ်လို့ကျွန်တော်ပြောတယ်အဲ့တော့ရောက်မရအောင်ကျွန်တော်တစ်ချက်သွားကြည့်မယ်မကြည့်ခင်ကျွန်တော်တို့ရဲ့ video view ထဲမှာကျွန်တော်တို့ထည့်ထားတဲ့ raw တွေက natchinaw.mp4 ဆိုတဲ့ video လေးကိုတစ်ချက်လမ်းထည့်ပေးမယ်အဲ့တော့ကျွန်တော်ဘာလုပ်ရမလဲ video url ကိုဖမ်းရမယ်မိတ်ဆွေတို့ရင်သင်ခန်းထဲမှာကျွန်တော် sub drawer ပဲ picture တွေကိုပို့တော့ URI code နဲ့ file name ကြောင်းအောင်ဖမ်းလို့ပဲအဲ့တော့ကျွန်တော် string ဆိုပြီးတော့ file name ကြောင်းစဖမ်းမယ် URI play မဲ့ URI file ရဲ့ PDF part တကယ်တော့ကျွန်တော် URI file မဟုတ်ပါဘူးတကယ်တော့ FILE file PDF part လို့ရေးလဲပြဿနာမရှိပါဘူးကြိုက်တယ်လို့ရေးလို့ရတယ်မိတ်ဆွေတို့ဒါဘာတွေပဲကြီးညာတာ android.isource မှာ s မပါဘူးတတိထားပါ colon /ဒါ android file system နဲ့ဟိုအပြင်ကနေလမ်းဝင်လာကျွန်တော်တို့ကပြီးမှကျွန်တော်ရဲ့အပြင်ကနေပြီးလမ်းဝင်နေဆိုတော့ system နဲ့ဟိုရောက်ပြီဆိုရင်ကျွန်တော်ကဘာလုပ်ရမလဲကျွန်တော်ရဲ့ package name ကိုကြီးညာရမယ် adx.ကျွန်တော်အလုံးမရဘူးမရေးမှားပါမှာဆိုလို့ပေါ်ပဲသွားကူလိုက်တော့မယ် ads. ads ဆို Android developer school ကလောလောဆယ်ကျွန်တော်တို့စတင်နေတယ်ကျွန်တော်လည်း crackisha java developer crackisha လို့စတင်နေနေပါပြီးရင်ကျွန်တော် package name ကိုညွှန်ပြီးွားပြီ android system ကနေ b. ပြီးတော့ r.
There we go. UI on your five pen, it is okay to the Malatel. DJ D. Do not know what play like that. Savito, view, fine, good, land me out of me. I'm viewer play one hold you. Sam it or say me, don't know what yet. Malures a DVD to Pialai me, being don't know play like me, Savio. Run like me, Dora. Run me, you can not sound G. Don't know what you don't. Not suck can to change by play like me, Panya Panya. Slice you will lame, be one of a DVD you got it or radio group lame. Sorry, this video cannot be placed. Video play me out of your net. I say, Puzia Jamashu. So, opponents in Yalime. A quadipongali pony, a John Lugin and Dime Quativet. There we go. And a John Baloma, every you savvy bleed or Madame Machine or Mizu. Or view fire malo moho, John Mablee Lulina. Play me, John Balomle, Polito Messu in Beijing Male, but down Clinton in my little John Balomles or. We are BTN docs on click and as we don't know me new view dot on click this and but down click name in that home the channel see a button in machine to don't know anonymous in a class dynamic anonymous in a interface all like that I'm a job alone in that interface and matter chat all I miss you to ya me interface definition for callback side of interface on behind me be Pin to a plima, play a post call home, so Joe, please don't know yard, very low, where you view, we dot us the artist stuck, so in plebe. As on my stellar well line, and make sure to check Uma Bianime, be on the shallow line, we will play am. Then my play engine of phone is Sam Yam, Epid Rams, you are. Emulator bloody low lines when she is a general congomati, but on the emulator, the jalan, which no congomato, as on Balumbe, Kujara, emulator, and Epiani, and the Miss Ru, being with Kuyadi. There we go. Lamp to play video. Okay, crux pure wabi. So, that's a phone jump chin. Emulator jump here, I pitted out, you know, a pony you tell I may. I'll roll the chat, please, to chat Niji. Okay, it's not responding. And a job pony lansana, me. Be around the cello, I may be around the general pony, Bialy, me. Cooper, good job, chap point, shall I may. Be in Poma, general chap, yeah, and make sure you know. I'm sure you get a nice jump here, I'm holding a jump with you, this is what we want to download it as a line over. Okay, phone mark chain line, baby. Don't learn to play video. Nay like that. Can't play this video. That my mother. Just know that the cuckoo malu bien nada. Can't play this video. And all. But my mother just know to check to me. Video view is equal to video v x equal to. So we have be man. Video view find view by ID. Video view hola. Video view man.
အဲ့တော့မှကျွန်တော်တို့က URL တန်ဖိုးပေးထားတယ်အဲ့ဒီလည်းမှန်သေးတယ်ကျွန်တော်က ANDROID Android RESOURCE resource colon /okay အမှားတွေ့ပြီကျွန်တော်တို့ဒီမှာတီးရဲ့နောက်မှာ /ထည့်ရအောင်မယ်ပြီးတော့အဲ့တော့စေးလိုက်မယ် sorry ဟို emulator ကြောင့်ဖြစ်တာမဟုတ်ကျွန်တော်မှားလို့ဖြစ်တာနောက်တစ်ခါပြန် run ကြည့်လိုက်မယ်ကျွန်တော် emulator နဲ့ run မယ်ခဏဆောင်ပေးရတယ်စိတ်ရှိတိခါမှာro.ado.ro.connection now မှန်ပြီခဏဆောင် there we go unfortunately I'm close for as well there we go learn to play video there we go ဆောင်းအောင်ပြန်လာမတက်တော့ကျွန်တော် play ကိုတစ်ချက်သိမ့်လိုက်စပြီးပြရအောင်စပြီးတော့ okay pause ကိုနှိပ်လို့မရတော့ကျွန်တော် play pause မလုပ်ထားလို့နေနော်ကျွန်တော် play pause တစ်ချက်သွားလုပ်မယ်ပြီးတော့ကြတော့ကျွန်တော်ကအမှ play pause ကိုဘယ်လိုလုပ်လို့ရလဲဆိုတော့မိတ်ဆွေကိုကျွန်တော်တစ်ချက်ပြောပြရမယ်အဲ့ button တစ်ခုတည်းကို play pause လုပ်ချင်ကျွန်တော်ဘာလုပ်ရမလဲဒီမှာ private ဆိုပြီးတော့ POL ရဲ့ boolean true for demo ကိုပဲကျွန်တော် hold လုပ်နိုင်တယ် boolean data type variable တစ်ခုတည်ဆောက်မယ်ကျွန်တော် PLY oh sorry PLY play လို့နာမည်ပေးလိုက်မယ် x equal to true လို့ပေးထား oh false လို့ပေးရမယ် place ကဆက်စားခြင်းမှာ FARC for ဖြစ်နေလိမ့်မယ်အဲ့တော့ကျွန်တော်တို့ဟို conditional statement တစ်ခုနဲ့စစ်ဆေးမယ် if array များတော့ဟိုမစစ်ဆေးခင်ကျွန်တော်တို့က button တစ်ချက်နှိပ်တိုင်းမှာ Harry for က true ဖြစ်သွားမယ်နောက်တစ်ချက်ပြန်နေရင် true က for ဖြစ်သွားမယ်ဖို့နောက်တစ်ခါပြန်နေရင် for က true ပြန်ဖြစ်လာမယ်စသဖြင့် true for true for ပြောင်းနေမယ်ဒါဆိုရင်ကျွန်တော်တို့ဘာလုပ်လို့ရလဲ play x equal to not play one play ဒါ not operator မင်းဆိုရဘောပေါ့မယ်လို့ထင်တယ် play ရဲ့မူရင်းတန်ဖိုးကအဲ့ play ရဲ့တန်ဖိုးနဲ့မညီဘူးလို့ပြောတာ play ရဲ့တန်ဖိုးအတစ်ကမူရင်းရှိတဲ့ play ရဲ့တန်ဖိုးနဲ့မညီဘူးလို့ပြောတာအဲ့မူရင်းရှိတဲ့ play ရဲ့တန်ဖိုးက for အဲ့ဒါကိုသူနဲ့မဟုတ်တဲ့တန်ဖိုးကသူနဲ့ဆက်ညီဘက်တန်ဖိုးက play ရဲ့အတစ်ရဲ့တန်ဖိုးဆိုတော့အဲ့ဒါ for ရဲ့တန်ဖိုးက true ဖြစ်သွားမယ်နောက်တစ်ချိန်ညာရင် true ဖြစ်နေတဲ့အချိန်ကြီးကမဟုတ်ဘူးဆိုတော့true ဖြစ်နေတဲ့အချိန်ကြီးရဲ့ဆက်ညီဘက်ကဒီဘက်က play ရဲ့တန်ဖိုးဆို true ကနေ for ဖြစ်သွားမယ်အဲ့လိုပဲနောက်တစ်ချိန်ကျရင် for ကနေ true ပြန်ဖြစ်မယ်စတာဖြစ်စတာဖြစ်ကျွန်တော်တို့ကလာပြီးတော့ conditional statement if epy play double x equal to tru true ဒါပေမဲ့ double x equal to ဆို programmer ကမရေးတော့ဘူး if play လို့ပဲစစ်တယ်အဲ့ဒါဆိုရင် play ကမှန်နေခဲ့တယ်ဆိုရင်ကျွန်တော်ဘာလုပ်မလဲအဲ့မှာလာပြီးတော့ play လုပ်ပေးလိုက်မယ်ဒါမှမဟုတ်ရောကျွန်တော်ဒါမှမဟုတ်ရော ac ပေါ့ vndu.stop store ရတယ် pausc pause ရတယ်အဲ့တော့ကျွန်တော် pause လုပ်လိုက် play နဲ့ pause ဆိုတော့ကျွန်တော် SNS နဲ့ဆက်ပြီးတော့ကျွန်တော်တစ်ချက် run ကြည့်လိုက်မယ်။ခဏဆောင်ပြရမယ် emulator အလုပ်လုပ်နေမှာဖြစ်တဲ့အတွက်ကြောင့်ကျွန်တော် video URI ကိုထည့်ပြီးဝိုင်းမှန်းနဲ့ခဏဆောင်ပြီး run နေတော့မယ်အဲ့တော့ learn to play video တစ်ချက်နှိပ်လိုက်ကျွန်တော်တို့ရဲ့ video file ကိုရောက်သွားမယ်တော်တော်လေး play နေမှာမဟုတ်ဘူးကျွန်တော်ကဟာဒီ play clock ကိုတစ်ချက်နှိပ်လိုက်ပါစတာ That dog moving your like down dog နေမယ်ဒါဆိုရက်သွားလိုက်မယ်အဲ့တော့ play ကိုတစ်ချက်ပြန် Yeah pause ထားမယ် Good အဲ့တော့ကျွန်တော် play pause အခြေအနေကတော့ပြီးသွားပြီအဲ့တော့နောက်တစ်ဆင့်ရတဲ့ကျွန်တော်က play pause တင်မဟုတ်ဘူးရုပ်ထွက်ပါထွက်လာအောင်လုပ်မယ်အဲ့လိုပဲရုပ်ထွက်ကဒီမှာတစ်ခုခုမားနေလို့မထွက်သေးတာemulator မထွက်တာလည်းဖြစ်နိုင်တယ်ကျွန်တော်ဒီတင်ကန်းသားကိုရက်ပြီးတော့နောက်တင်ကန်းသားကြရင်ဆက်လုပ်မယ်နောက်တင်ကန်းသားကြရင်ကျွန်တော် media player controller ဆိုတဲ့အောက်ကနေပြီးတော့ဘားတွေနဲ့ကျွန်တော်သွားတာလုပ်မယ်အောက်ကနေရေးလို့ရတယ်ကြော်လို့ရတယ်ဘားတွေလုပ်တယ်အဲ့ဒါလေးကိုသွားလုပ်မယ်ဒီတင်ကန်းသားတော့တော့ပဲနောက်တင်ကန်းသားကရုပ်ထွက်ပါပေါ်အောင်လုပ်မယ် wifi controller က domain.com ပါ